ာလီဇောပါဒီကနေ့နော်မလာ19ရက်နေ့ဗီရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မတင်ဆက်နေကတင်ဆက်ပေးသွားပါမယ်ရှင်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ပေါတော့မှာစစ်ကောင်စီကစစ်အင်အား100ကျော်နဲ့ရဲအယောက်60လောက်အင်အားပြန်လည်ဖြည့်တင်ထားတဲ့သတင်းရခိုင်မှာစစ်ကောင်စီကတဲ့အင်အားမလုံလောက်တာကြောင့်စခန်းငွေတွေကိုရုပ်သိမ်းပြီးတဲ့ရင်တမနဲ့တိုင်းစစ်ဌာနချုပ်တွေမှာသွားရောက်ပူးပေါင်းနေတဲ့သတင်းရခိုင်ကတိုက်ပွဲဖြစ်နေတဲ့မြို့နယ်တွေမှာလေသမားတွေစပားရိတ်သိမ်းဖို့အခက်ကြုံနေရတဲ့ဆိုတဲ့သတင်းအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရခိုင်ပြည်နယ်ပေါတော်မြို့မှာစစ်ကောင်စီဖက်ကစစ်သားအင်အား100ကျော်ရဲအယောက်60လောက်ကိုအင်အားပြန်လည်ဖြည့်တင်ထားလို့သိရပါတယ်မနေ့ကနိုဝင်ဘာ16ရက်နေ့မနက်ပိုင်းကစစ်ကောင်စီရဲ့ရေးတဲ့စစ်ရင်3စီနဲ့စစ်သားအင်အား100ကျော်နှိပါလောက်ဟာပောက်တော်မျိုးကိုရောက်ရှိလာပြီးညနေ3နာရီလောက်မှာတော့ရဲတပ်ဖွဲ့ဝင်60လောက်ကချစ်ပြည်တဲ့အမြန်ရင်နဲ့ထပ်မံရောက်ရှိလာခဲ့တာပါစစ်သားတွေဟာမြို့ထင်းမှာနေရာယူထားပြီးတချို့ကတော့လောကထိုက်ပံဖျားမှာတက်ဆွေးနေရာယူထားတယ်လို့ဆိုပါတယ်ပြီးခဲ့တဲ့နိုဝင်ဘာလ15ရက်ညချင်းကရခိုင်တပ်တော်အေကပောက်တော်မျိုးမြို့မရဲစခန်းကိုဝင်ရောက်သိမ်းပိုက်ပြီးမြို့ကိုထိန်းချုပ်ခဲ့တယ်လို့သိရပါတယ်အဲ့ဒီနောက်မှာနိုဝင်ဘာလ16ရက်မနက်9:45မိနစ်လောက်မှာစစ်ကောင်စီကရဟတ်ရင်နဲ့ပောက်တော်မျိုးကိုလာရောက်ပစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်ပောက်တော်မျိုးကိုစစ်ရင်ရင်တွေရဟတ်ရင်ရင်တွေနဲ့မင်းကတနေကုန်တိုက်ခိုက်ခဲ့တဲ့အတွက်ထောင်နှင်းချီတဲ့ဒေသခံတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်ရခိုင်တပ်တော်အေကတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမင်းကညနေပိုင်းမှာပောက်တော်မျိုးတွေကိုဝင်ရောက်ပြီးအယက်သားတွေကိုတတ်ဖြတ်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်စစ်ကောင်စီပြတယ်လို့တည်ဆုံခရရတဲ့ပောက်တော်မျိုးကအယက်သားပြည်သူတွေအတွက်များစွာဝန်းနေရပြီးကျူးလွန်သူတွေကိုလက်တုံးပြတ်တိုက်ခိုက်သွားမယ်လို့ရခိုင်တပ်တော်အေကထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရခိုင်မှာစစ်တပ်အင်အားမလုံလောက်တာကြောင့်အထိုင်းချထားတဲ့စခန်းငယ်တွေကိုရုပ်သိမ်းပြီးတရင်တမတိုင်းစစ်ဌာနချုပ်တွေမှာတွားရောက်ပူးပေါင်းနေကြရတယ်လို့သိရပါတယ်အင်အားမလုံလောက်မှုနဲ့ရင်ဆိုင်နေရတဲ့အမျိုးတွေကအထိုင်းစခန်းတစ်ခုကနေစစ်သားတွေဟာစခန်းတွေကိုရုပ်သိမ်းပြီးတော့အမျိုးကအနောက်ပိုင်းတိုက်စစ်ဌာနချုပ်ကိုပူးပေါင်းသွားခဲ့လို့ဆိုပါရယ်စခန်းစုခေါ်သားတွေတဲ့စခန်းတစ်ခုမှာအမျိုးတွေကကရင်တောင်ထိုင်းစခန်းနဲ့ပနေတော့အထိုင်းစခန်းတွေမှဖြစ်ပြီးရုပ်သိမ်းသွားတဲ့တပ်ဖွဲ့ဝင်ဦးရေကိုတော့အတိအကျမသိရှိရသေးဘူးလို့အန်ဒေတာခန်တယောက်ကပြောပါရယ်ကရင်တောင်စစ်စခန်းကတော့လုံကောက်ကျေးရွာအုပ်စုညောင်ချောင်းကျေးရွာအနားမှာတည်ရှိပြီးဒီကနေ့2020ခုနှစ်တကြောပြန်တိုက်ပွဲကာလကနေအထိုင်းချတက်ဆွေးထားတဲ့စခန်းတစ်ခုဖြစ်တယ်လို့သိရပါဗျ။အလာတူပနေတော်တက်စခန်းဟာလည်းဒလဲအုပ်စုအလေကျုံးကျေးရွာအနားမှာတည်ရှိပြီး2017ရခိုင်တိုက်ပွဲကာလကလေးကတက်ဆွေးထားတာလို့ဆိုပါရယ်။လက်ရှိရခိုင်စစ်ပွဲအနေအထားဟာရခိုင်တပ်တော်အေကထိုးစစ်အနေအထားနဲ့တိုက်ပွဲဝင်ဖို့အခြေအနေရှိနေပြီးစစ်ကောင်စီတပ်ဟာခံစစ်အနေအထားနဲ့တိုက်ပွဲဝင်ဖို့ပြင်ဆင်နေတဲ့အနေအထားကိုတွေ့ရတယ်လို့နိုင်ငံရေးလေးလာသုံးသက်သူတယောက်ကဆိုပါတယ်စစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်ဇော်မင်းထွန်းကလည်းရခိုင်မှာသာလုံအင်အားနဲ့တိုက်ခိုက်မှာကိုစိုးရင်ရတာကြောင့်စခန်းငယ်တွေကိုရုတ်သိမ်းပြီးတော့နောက်တန်ရင်တွေကိုစုပ်ဖွဲ့မှုပြုလုပ်နေရတယ်လို့ထုတ်ဖော်ပြောဆိုထားပါတယ်ရခိုင်မှာရခိုင်တပ်တော်အေကစခန်းသိမ်းတိုက်ပွဲတွေဇက်တိုက်ဖော်ဆောင်လာပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီလက်အောက်ခံရေးတပ်ဖွဲ့ဝင်တွေဟာAAC မှာလက်နက်ချက်ပြီးအလင်းဝင်မှုများပြားလာတယ်လို့သိရပါဗျ။ရခိုင်ကတိုက်ပွဲဖြစ်နေတဲ့မြို့နယ်တွေမှာလေသမားတွေစပားရိတ်သိမ်းဖို့အခက်ကြုံနေရတယ်လို့သိရပါဗျ။လက်ရှိရခိုင်ကပေါတော်မင်းပြပုဏ္ဏကျောင်းကျောက်တော်မြောက်ဦးအပါအဝင်မြို့နယ်အချို့မှာစစ်ကောင်စီဘက်ကမြို့တွေနဲ့ကျေးရွာတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေရှိသလိုစစ်လေရင်တွေတုံပြီးပြစ်လာမှုတွေရှိနေလို့စပားတွေမြိတ်သိမ်းရပဲရပ်တန့်ထားရတယ်လို့အဲ့ဒီဒေတာတွေကလေသမားတွေကပြောပါတယ်။ဒါပြင်စစ်ကောင်စီကရခိုင်ပြည်အတွင်းဖြတ်တန်းသွားလာနိုင်တဲ့ကုန်းလမ်းနဲ့ရေလမ်းတချို့ကိုပိတ်ထားတဲ့အတွက်စပားရိတ်သိမ်းဖို့စပားရိတ်ဆက်တွေငားရမရရှိလို့အခက်အခဲဖြစ်နေရတယ်လို့လည်းဆိုပါတယ်။တိုက်ပွဲတွေပြင်းလဲဖြစ်ပွားလာတဲ့နိုဝင်ဘာလ13ရက်ကနေစပြီးတော့စစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့နေစဉ်ပစ်ခတ်နေတဲ့မင်းပြမျိုးတွေမှာလည်းနေကထောင်နဲ့ချီပြီးမြေသိမ်းရသေးဘူးလို့ဖလောင်းပြင်းရွာကလေသမားတယောက်ကနရင်းစရာကိုပြောပါရယ်ဒါအပြင်စစ်ကောင်စီကကုန်းလိုက်ရေလံတွေကိုပိတ်ဆို့ထားလို့စပားရိတ်ဆက်တွေအတွက်73စီဝေယူမရတဲ့အတွက်လည်းလက်သမားတွေမှာအခက်အခဲကြုံနေရပါတယ်ရခိုင်မှာပြီးခဲ့တဲ့သတင်းကြိုးလလွန်တာနဲ့ကောင်းရင်စပားတွေကိုစတင်ရိတ်သိမ်းနေကြတာပါအခုတစားမုံလလွန်ရင်ကျန်စပားတွေကိုလည်းဆက်လက်ရိတ်သိမ်းကြရတော့မှာပါ
မဲ့ပြီးတဲ့စပားတွေကိုသတ်မှတ်ရင်အတွင်မှာမယိမ့်နိုင်ရင်စပားအရေးအသင့်မပြည့်မီတော့သလိုနေသမားတွေအတွက်အများကြီးနှိမ့်နာဆုံးချုံနိုင်တယ်လို့နေသမားတွေကပြောပါတယ်ပြီးခဲ့တဲ့မေလအတွင်းကတိုက်ခိုက်ခဲ့တဲ့မူခမုန်တိုင်းကြောင့်လည်းရခိုင်ကနေသမားတွေမှာပျက်စီးဆုံးရှုံးမှုတွေနဲ့အခက်အခဲမျိုးစုံကြုံခဲ့ရပါတယ်နောက်ပြီးရခိုင်မှာမူခမုန်တိုင်းပြီးတဲ့နောက်ပိုင်းမှာလည်းရေကြီးလွှမ်းမှုမှုဖြစ်စဉ်ကြောင့်စပားပြိုးပြီးသားစပားပင်တွေရင်းနှီးမြုပ်ပျက်စီးခဲ့လို့နေသမားတွေမှာဆုံးရှုံးမှုများစွာဖြစ်ပေါ်ခဲ့ရပါသေးတယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဆက်လက်ပြီးဒီရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်မင်္ဂလာပင်လယ်အော်မှာဖြစ်နေတဲ့မုန်တိုင်းငယ်ဟာစစ်တွေမျိုးအနောက်အနောက်မြောက်ဘက်ရေမိုင်160မိုင်လောက်နဲ့မောင်တော်မျိုးအနောက်အနောက်တောင်ဘက်ရေမိုင်149မိုင်လောက်ကိုဗဟိုပြူနေတယ်လို့မိုးလေဝသနဲ့ဇလဗေဒညွန်ကြားမှုဦးစီးဌာနကထုတ်ပြန်ပါတယ်ဒီကနေ့မြန်မာစံတော်ချိန်မနက်9နာရီခွဲအချိန်တိုင်းတော်ချက်အရာမင်္ဂလာပင်လယ်ော်အနောက်အလေပိုက်ပါဖြစ်ပေါ်ခဲ့တဲ့အားကောင်းတဲ့မုန်တိုင်းငယ်ဟာမြောက်အရှေ့မြောက်ဘက်သို့ဆက်လက်ရွေ့လျားခဲ့ပြီးမင်္ဂလာပင်လယ်ော်အနောက်မြောက်ပိုက်ကိုရောက်ရှိခဲ့တယ်လို့ဆိုပါရယ်စစ်တေမျိုးရဲ့အနောက်အနောက်မြောက်ဘက်ရေမိုင်160မိုင်လောက်မောင်တော်မျိုးရဲ့အနောက်အနောက်တောင်ဘက်ရေမိုင်149မိုင်လောက်ကိုဗဟိုပြူနေတယ်လို့မြမမိုးဇလာကဒီကနေ့မနေ့9နာရီအချိန်ကသတင်းထုတ်ပြန်ပါရယ်အိန္ဒိယနိုင်ငံကဆိုရင်ပါရာဒင်းမျိုးအရှေ့အရှေ့တောင်ဘက်ရေမိုင်126မိုင်လောက်ဒီကာမျိုးရဲ့တောင်အရှေ့တောင်ဘက်ရေမိုင်169မိုင်လောက်နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကဆိုရင်ခီပူပါရာမျိုးရဲ့တောင်အနောက်တောင်ဘက်ရေမိုင်218မိုင်လောက်အကွာမှာပင်လယ်ပြင်ကိုဗဟိုပြူနေပါတယ်။အဲဒီမုန်တိုင်းဟာနိုဝင်ဘာလ18ရက်နေ့အစောပိုင်းမှာဘင်္ဂလားဒေ့ရှ်နိုင်ငံကန်ယိုရန်ကိုလေတိုင်နှုန်းတနာရီ65ကီလိုမီတာနဲ့55ကီလိုမီတာအကြားဖြတ်ကျော်ဝင်ရောက်တိုက်ခိုက်နိုင်တယ်လို့ဘင်္ဂလားဒေ့ရှ်မိုးလေဝသဌာနကခန့်မှန်းထားပါတယ်။မုန်တိုင်းအရှိန်ကြောင့်ရခိုင်ပြည်နယ်မှာနေရအနှံပြန်းမှမိုးရွာနိုင်တယ်လို့နေရကွက်ပြီးမိုးကြီးနိုင်တယ်လို့မြမမိုးဇလာကထုတ်ပြန်ထားပါတယ်။အဲ့ဒီအပြင်နေပြည်တော်၊စကိုင်းတိုင်း၊မန္တလေးတိုင်း၊မကွေးတိုင်း၊ချင်းပြည်နယ်၊ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တွေမှာလည်းနေရစိတ်စိတ်၊တနင်္သာရီတိုင်းမှာနေရကြည်ကြည်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရကွက်ကြမိုးထစ်ကြုံရွာပြီးမန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီးနဲ့ချင်းပြည်နယ်မှာနေရာကွက်ပြီးမိုးကြီးနိုင်တယ်လို့မိုးဇလာကထုတ်ပြန်ထားပါတယ်ပိုမိုဆိုးရွားလာနေတဲ့မြန်မာပြည်တွင်းစစ်ပဋိပက္ခအပေါ်ဝန်နေမိတယ်လို့အင်ဒိုနီးရှားကာကွယ်ရေးဝန်ကြီးကပြောကြားလိုက်ပါတယ်အာဆီယံကာကွယ်ရေးဝန်ကြီးများအစည်းအဝေးကိုနိုဝင်ဘာလ15ရက်နေ့ကအင်ဒိုနီးရှားနိုင်ငံဂျာကာတာမြို့မှာကျင်းပခဲ့ရာအင်ဒိုနီးရှားကာကွယ်ရေးဝန်ကြီးပရာဘိုဆူဘီယန်တို့ကမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ပြည်တွင်းစစ်အခြေအနေပိုမိုဆိုးရွားလာနေတဲ့အတွက်ဝန်မီရီလိုအဖွဲ့မင်ခွန်မှာပြောကြားသွားခဲ့တာပါမြန်မာနိုင်ငံမှာအပါကျန်အာဆီယံနိုင်ငံအားလုံးကကာကွယ်ရေးဝင်ကြီးတွေတက်ရောက်ခဲ့တဲ့အဲ့ဒီအစည်းအဝေးမှာပရာဘိုကအစ္စရဲဟာမက်စကွေးကိုအမြန်ဆုံးရစေပြီးလူသားချင်းစာနာမှုအကူအညီပေးနိုင်ရေးလမ်းကြောင်းတစ်ခုဖွင့်ပေးဖို့တိုက်တွန်းခဲ့တယ်လို့အငင်းပွားနေတဲ့တောင်တရုတ်ပင်လယ်အရေးမှာလည်းနိုင်ငံတကာဥပဒေတွေကိုလိုက်နာပြီးလွတ်လပ်စွာရေးကြောင်းလေကြောင်းသွားလာခွင့်ရရှိရေးပဋိပက္ခရှောင်ရှားရေးတွေကိုတိုက်တွန်းသွားခဲ့ပါတယ်ဒါပေမဲ့မြမအရေးနဲ့ပတ်သက်ပြီးတစုံတရာဆုံးဖြတ်ချက်မပေးနိုင်ခဲ့ပေမြမနိုင်ငံမှာတနေ့တခြားဆိုးရွားလာနေတဲ့အခြေအနေတွေအတွက်ဝန်ထမ်းတွေလိုပဲပြောကြားခဲ့တာပါမြမနိုင်ငံမှာဖြစ်ပေါ်နေတဲ့အခြေအနေတွေကိုခိုင်မာပြီးငြိမ်းချမ်းတဲ့နည်းလမ်းနဲ့အပြေရှားဖို့အာဆီယံအဖွဲ့ဝင်တွေကိုအင်ဒိုနီးရှားကတိုက်တွန်းပါတယ်လို့အင်ဒိုနီးရှားကာကွယ်ရေးဝန်ကြီးပရာဘိုကပြောသွားခဲ့ပါတယ်အာဆီယံကာကွယ်ရေးဝန်ကြီးရဲ့အစည်းအဝေးကိုဆွေးနွေးဖက်နိုင်ငံတွေဖြစ်တဲ့အမေရိကန်ကာကွယ်ရေးဝန်ကြီးအလိုက်အော်စတင်ရုရှားကာကွယ်ရေးဝန်ကြီးဆာဂေးရှိုအီဂူတရုတ်လက်ထောက်ကာကွယ်ရေးဝန်ကြီးတင်ကျန်းဖန်တို့လည်းတက်ရောက်ခဲ့လို့သိရပါဗျ။ယူရင်းစရာသတင်းဌာနကနေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်လို့ဒီမှာလဲထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နေရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.nurinja.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နှွင်စရာရုပ်တံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကြက်မှရှင်လန်းကြပါစေရှင်။